ယူတဲ့ခါကျမှချပြတယ်ဘာလို့ဆိုအဲတွဲနေရဲ့ stage ကြတော့လीနောက်တော့ပြောလို့မရဘူးเนาะဒါအခက်မတင်ပြတ်တာရောဘာလို့ဖြစ်နိုင်တဲ့အတွက်ကြောင့်ဘူးအဲတကယ်ယူပြီးဆိုရင်တော့တကယ်သေးကြပြီဖိတ်စာလာရိုက်ပြီးသွားပြီဆိုတဲ့အချိန်ကျတော့ဒါပြန်ပြောပါမယ်။အဲဒီနှစ်ထဲမှာလည်းဖြစ်နိုင်တဲ့သူတွေရှိတယ်။နောက်နှစ်ထဲမှာလည်းဖြစ်နိုင်တဲ့သူတွေရှိတယ်။အဲ့လိုမျိုးဗောလီဘောကြီးပုံနေကြတာတို့ကအဲ့လိုမသိချင်လည်းသူစောင့်ကြရပေါ့နော်။အဲ့လိုမျိုးရှိကြရတယ်။ရှိရရှိရပြိတ္တကြီးစောင့်ကြည့်ပါဦး။အဲ200 300လောက်ကိုကင်ထားရတယ်လက်ဖွဲ့ထုတ်ကရှိရရှိရ။ဒီနေ့ဖိုတိုရှူပင်ကတော့အဲနာတို့ဒါချိရတဲ့မိဘပေါ့နော်။အဲကိုဘေးရဲ့ဒါမင်္ဂလာဝတ်စုံလေးရိုက်တဲ့အစီအစဉ်မှာပါရှင်တော်တော်လေးအဲ့လိုငငယ်လေးကတည်းကအတင်းလာမင်းသမီးစလုပ်ထဲကရိုက်လာဆိုတော့ဒါကတော့ဒါပုံမှန်ဖြစ်နေပါပြီတရားသီးဆိုရင်ပေါ့နော်ဟုတ်ဘာမှတော့မကွာပါဘူးစလုပ်တော့ကလည်းအော်ဒါအလုပ်သဘောရပေါ့နော်ရိုက်တယ်ပေါ့အဲအခုကျတော့လေဒါပုံမှန်တိုင်းကတော့ကိုရဲအမြင်ရိုက်နေကြတဲ့သူဖြစ်တော့ထူးထူးခြားခံစားချက်ကတော့ဘာမှမရှိပါဘူးဟုတ်အဲ့လိုတော့မဖြစ်ခုနကတော့ပြောနေဟာလို့အထောင်အင်းသိနေဝေးရတာလို့အရင်ပြန်မှန်းတာပေါ့နော်အဲတကယ်ယူရဲသူတွေဆိုရင်တို့အဲ့လိုတနားနှစ်နာရီလောက်ခန်းမာထဲမှာဝေးရလေဘလောက်တာအဲ့လိုပင်မနေမလို့မသိဘူးကိုကြီးဆိုတာရိုက်တယ်အပီချော့ပြီးနောက်ဆုံးရိုက်အဲ့အရာလိုမျိုးတင်တာတော်တော်ကြီးပင်မန်းဆိုတော့ခန်းမာထဲမှာဆိုဟာပြုံးကရီရနဲ့တည့်ရမှာပို့ပြီးတော့ပင်မန်းပါလေအဲ့တော့မင်္ဂလာဆောင်ရင်လို့ YouTube လေးပဲဆောင်နေတယ်လို့ထမင်းသိနေပါနေတော့မဆောင်ရင်လို့ပင်မန်းလို့လေအဲ့ဒါကြောင့်စိတ်ကူတော့မရှိတော့ရှိပါတယ်ဒါပေမဲ့လည်းလိုပါသေးတယ်အခုကအလုပ်လုပ်အောင်ပဲပေါ့နော်ဟုတ်เอ้ยเมงว่าตัดเด็กกว่าแล้วที่ဆိုပြန်တော့မရှိပါဘူးဒါငါကြိုးပြောလို့မရဘူးလीเนาะကဲမယ်မနေ့ဖြန်လဲတလားယောက်ျားယူရင်လဲယူဖြစ်နိုင်တယ်အဲနောက်နှစ်ဘလောက်ကြာလဲငါမှမသိသေးရဒါတော့အဲကိုယ့်ရဲ့ကဲပါပဲဟုတ်အဲအဲ့လိုရေလို့လဲမဟုတ်ပါဘူးရှိရလို့လဲမဟုတ်ဘောเนาะဒါတော့ကိုနဲ့အစဉ်ပြေမဲ့သူအဲကိုနဲ့တင်တော်မဲ့သူကတော့ရှာနေရပေါ့ဘဝလို့တော့ဆိုတော့ရှာရတာပေါ့เนาะအဲအဲ့လိုမျိုးကတော့မရှိပါဘူးအဲပေးချင်းတွေ့မလဲတော့လေတခြားမသိတော့เนาะတွေ့ပြီဆိုတော့ငါပြောပြမယ်အဲဘသူဘသူဆိုတာပေါ့အခုတော့ငါအလုပ်လေးလေးလုပ်တယ်အဲကိုဝါနာပါတဲ့ဟာလေးလုပ်နေပဲဖြတ်တတ်နေပါတယ်မတွေ့သေးရလဲမဟုတ်ဘူးတွေ့နေရလဲမဟုတ်ဘူးလူဆိုတာတော့အချစ်ဆိုတာရှိတယ်เนาะဒါကိုဒီသက်ရွယ်ရောက်နေပြီဆိုတာမရှိဘူးလို့တော့မလိန်ချင်ဘူးကွာရှိတယ်ဒါပေမဲ့အဲ့လိုမျိုးပေါ့အဲဒါပရိသတ်ကိုတော့တကယ်အတီလင်းတော့မချပြဖြစ်သေးဘူးပေါ့เนาะရှိလာတော့ငါချပြမှာပါဟုတ်ယူတဲ့ခါကျမှချပြပဲဘာလို့ဆိုတော့အဲတွေ့နေရ stage ကြတော့လीနာတော့ပြောလို့မရဘူးเนาะဒါအခက်မတင်ပြတ်တာရောဘာလို့ဖြစ်နိုင်ရဲ့အတွက်ကြောင့်လို့အဲတကယ်ယူပြီဆိုရင်တော့တကယ်သေးကြပြီဖိတ်စာလာရိုက်ပြီးသွားပြီဆိုတဲ့အချိန်ကျတော့ငါဖွင့်ပြောပါမယ်ဟုတ်အာဒါတော့ကို့အမကြီးဝမ်းသာပါတယ်ဘာလို့ဆိုတော့အဲမခီးဆိုလဲဒါအခုသူရဲ့လက်တွဲပေါ့เนาะသူရှာတွေ့သွားတယ်အဲဘယ်လိုပြောသူပျော်နေတဲ့ဟာကိုတွေ့ရကိုကြီးလည်းဝမ်းသာတယ်ပေါ့เนาะကို့အမကြီးကိုတငယ်ချင်းကြီးဒီလိုဖြစ်သွားတယ်ဆိုတော့အရင်ဝမ်းသာပါတယ်ကိုကြီးကတော့လူပါသေးတယ်ရှိရနမဲမတက်တော့ပါအများကြီးရှိရသီးလားအဲ့လိုအဲဒီနှစ်ထဲမှာလည်းဖြစ်နိုင်တဲ့သူတွေရှိရနောက်နှစ်ထဲမှာလည်းဖြစ်နိုင်တဲ့သူတွေရှိရအဲ့လိုမျိုးဗောလီဘောကြီးပုံနေကြတာတို့ကအဲ့လိုမသိချင်လည်းသူစောင့်ကြရပေါ့နော်အဲ့လိုမျိုးရှိကြရရှိရပြိတ္တကြီးစောင့်ကြည့်ပါဦးလို့အဲ200 300လောက်ကိုကင်ထားရတယ်လက်ဖွဲ့ထုတ်ကရှိရအဲတနားလေအဓိကအဲ့လိုပေါ့ဒီအဲကိုဗစ်တေရောနောက်ပြီးငါတို့ဒီဓာတ်ထဲမှာလည်းများစွာပေါ့နော်ကိစ္စတွေရှိရခါကြတော့ဆိုရှယ်မီဒီယာကတုံးတက်ရင်တော့ကောင်းတာပေါ့နော်မတုံးတက်ရင်ကျတော့အဲဘေးပေါ့နော်အဲ့တော့ငါဆိုလဲဆိုရှယ်မီဒီယာတုံးတာဆင်ခြင်တယ်အရင်မတုံးပေါ့နော်အဲကိုအလုံးနဲ့ပတ်သက်တဲ့ဟာမျိုးဆိုရင်ငါ page ပေါ့တဲ့ blue map page မှာငါတင်နေတုံးနေအဲငါပုံမှန်တငယ်ချင်းနဲ့တုံးနေကောက်ဆိုငါအဲ့လို profile လဲ log ချထားတယ် friend only ပေါ့နော်အဲ့ဒါလဲငါရိုက်မဲ့တငယ်ချင်းနဲ့တော့ပဲပြောဆိုလာပဲငါတုံးတာအဲငါအလုပ်ကိစ္စဆိုမှာပဲငါ page မှာပေါ့နော်အဲဘာလို့ဘာလို့လေးလုပ်တယ်အဲ့လောက်ပါပဲ social media ကကျတော့အခုချိန်ကတုံးတက်ရင်တော့ကောင်းတယ်ပေါ့နော်မတုံးတက်ရင်ကျတော့အဲဒီ public မှာကြတော့တိတ်ပြီးတော့အဆင်မပြေဘူးလေအဲ့တော့ဒါဆို social media တုံးတာတော့နည်းနည်းလေးကိုယ်ကိုစဉ်းကျင်ပါတယ်ဟုတ်ကိုယ်အမှုပညာနဲ့ပတ်သက်ပြီးပြိတ္တကအတိမတ်ပြူတာပြိတ္တကလက္ခဏာမျိုးတွေငါလိုချင်တယ်အဲအကြောင်းမို့အဲ့ဟာကြီးနဲ့ပတ်သက်ပြီးတော့ဒါမှအဲဒီလိုပြိတ္တနဲ့အလှမ်းဝေးမှာအလှမ်းကွာမှာဆိုရယ်စိတ်တော့မရှိဘူးငါပြိတ္တကဒါနဲ့အမြဲငါ page မှာတော့အမြဲ in touch ဖြစ်တယ်လေအဲအကြောင်းမို့ page ကိုငါပို့ပြီးတုံးဖြစ်တာပါအဲအဲ့လိုလေမဟုတ်ပါဘူးငါအမှုပညာနဲ့ပတ်သက်ရတော့ပရိသတ်ကိုဦးစားပေးတဲ့နေ့ခါကျလည်းဦးစားပေးရဲအဲကို့အကြိုက်ပေါ့နော်ကို့အကြိုက်လုပ်တဲ့နေ့ခါဆိုလည်းလုပ်ပါတယ်